မန္တလေးမြို့ကဆင်အာနာရှင်စန့်ကျင်ရေးဆန္ဒပြစစ်ကြောင်းတွေရာဆိုရင်ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့မှာတော့မန္တလေးမြို့ရဲ့နေရအနှံ့မှာခြိတက်နေကြတာကိုတွေ့ရပါတယ်။83လမ်း38လမ်းမှာစုပြီးထွက်သူတွေမန္တလေးခရိုင်တရားရုံးရှိကစုထွက်သူတွေနဲ့မြားတောင်ကျောင်းတိုင်းရှိကထွက်သူတွေရှိပါတယ်။မန္တလေးမြို့မှာလူနှဲငယ်နဲ့စုပြီးဆန္ဒပြသူတွေကိုယ့်အိမ်ရှိမှာထွက်ပြီးတောင်းဆိုသူတွေနဲ့စိုင်းကယ်စီးပြီးလက်လက်ဆန္ဒပြသူတွေကိုတွေ့ရမှာဖြစ်ပါတယ်။ဆန္ဒပြကြတဲ့အထဲမှာကျောင်းသားလူငယ်တွေရှေ့နေအဖွဲ့အစည်းတွေဆရာဝန်ဆရာမတွေအစိုးရဝန်ထမ်းတွေ LGBT တွေနဲ့တာမန်ပြည်သူအရသားတွေလည်းပါဝင်ခဲ့ကြပါတယ်